အားလုံးပဲမင်္ဂလာပါဒီတစ်ခါကတော့ကျွန်တော် wave နဲ့ပတ်သက်တာလေးကိုကျွန်တော် sharing လုပ်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ wave ကိုဘယ်လိုမျိုးလေ့ကျင့်ရလဲဆိုတဲ့ဟာလေးတွေကိုကျွန်တော်တို့အသေးစိတ်ကျွန်တော်နဲ့အတူတူလိုက်ပြီးတော့လေ့ကျင့်ကြည့်လိုက်ရအောင်ဗျာ Okay ကျွန်တော်တို့ hand wave နဲ့ပတ်သက်ရင်အဓိကကျွန်တော်တို့သိထားရမယ်အစစ်လေး၃ပိုင်းရှိပါတယ်အစစ်လေး၃ပိုင်းဆိုတာကကျွန်တော်ဒီလက်ကောက်ဝက်ကအစစ်တစ်ခုရယ်တောင်စစ်ကအစစ်တစ်ခုရယ်ပခုံးရဲ့အစစ်တစ်ခုရယ်အဲ့အစစ်၃စစ်ကိုကျွန်တော်တို့သွားရမယ့် point တွေကိုတိတိကျကျရောက်အောင်သွားနိုင်မှသာလေ wave ကပေါ်မှာပဲဖြစ်ပါတယ်ဗျဆိုတော့အရင်ဆုံးကျွန်တော်နဲ့အတူတူတစ်စိချင်းစီလေ့လာကြည့်လိုက်ရအောင်အရင်ဆုံးကျွန်တော်တို့ဒီလက်ညာဘက်လက်ဒီလက်ကောက်ဝက်ကိုချိုးချကြည့်အောင်1 okay ပြီးရင်ကျွန်တော် nozzle လေးကိုအပေါ်ကိုမြင့်ကြည့်အောင်2 okay တိုက်လိုက်တဲ့အချိန်မှာဒီလက်ကောက်ဝက်ကခုနဒီကနေဒီလိုဖြစ်သွားတယ်ဒီကနေဒီလိုဖြစ်သွားတယ် okay အဲ့ဒီမှာပြဿနာပါလဲဆိုတော့အဲ့ဒီထောင်စစ်တွေကကျွန်တော်ဒီအပေါ်တော်တော်များများမရောက်သွားဘူးကျွန်တော်လိုချင်တဲ့ point တွေကျွန်တော်တို့ဒီ wave ပေါ်သွားအောင်သွားရမယ့် point ကိုရောက်မသွားဘူးဆိုရင်ကျွန်တော်တို့ wave ကပေါ်အောင်မဟုတ်ပါဘူးဆိုတော့အဲ့ point ကိုရောက်အောင်သွားပေးပါအဓိကအမှားဆုံးရတော့မဟုတ်ဘူးเนาะအများဆုံးပျောက်သွားတဲ့တာကဒီထောင်စစ် elbow ပါအဲ့ဒီနေရာပျောက်သွားရင် wave ကနိုင်ရပြတ်သွားပါတယ်အဲ့ဒီနေရာလေးကိုသတိထားပေးပါဆိုတော့ကျွန်တော်ဒီမှာလက်ကောက်ဝဲရှိတယ်1ပြီးရင်ထောင်စစ်လေးကိုပေါ်ပြောလိုက်တယ်2ပြီးရင်ကျွန်တော်ဒီ shoulder လေးကိုအတွင်းလေးကိုတွန်းလိုက်တာလေဒီလက်ကပြန်ပြီးတော့ဆန့်သွားတယ်3 okay အဲ့ဒီ1 2 3အဆင့်3စစ်ကိုပိုင်နိုင်သွားမယ်ဆိုရင် wave ကပို့ပြီးတော့ကောင်းအောင်ပါလိမ့်မယ်ဆိုတော့ကျွန်တော်ဒီဘက်ကနေပြန်သွားကြည့်အောင်ဘယ်ဘက်လက်ကနေ5 6 7လို့ဆိုရင်1 2 3 okay 3မှာဒီပခုံးတွန်းလိုက်တာလေဒီလက်ကအဖြောင်ဖြစ်သွားတယ်အဲ့ဒါကိုသိထားပြီးတော့ရှင်းကြည့်အောင်5 6 7ကို1 2 3 okay ပြန်သွားကြည့်အောင်5 6 7ကို1 2 3 okay နောက်တော့ပြန်လို့ကြည့်အောင်5 6 7 go 1 2 3 okay ရလိုက်မယ်လို့ပြောလိုက်ပါတယ် okay ဆိုတော့ကျွန်တော်တို့တစ်ဖက်ချင်းစီသွားကြည့်အောင်ဒါက right side ဒါက left side ပြန်သွားကြည့်အောင်5 6 7ကိုဆိုရင်1 2 3ဘယ်ဘက်1 sorry 1 2 3 okay နှစ်ဖက်စလုံးသွားကြည့်အောင်1 2 3 okay နှစ်ဖက်စလုံးဒီတိုင်းပြန်သွား okay အဲ့ဒါကကျွန်တော်တို့အတွင်းထဲကိုဝင်သွားတဲ့ wave internal wave ပေါ့နော်ပြန်ပြီးတော့ထွက်သွားမယ်ဆိုဒီမှာကျွန်တော်တို့ဒီလိုဖြစ်သွားတယ်1 2 3ပြီးရင်ပြန်ထွက်ရင်အဲ့တိုင်းပဲတစ်စင်ချင်းစီပဲပခုံးပြီးရင်တောင်စစ်လာတယ်တောင်စစ်ကခုန position အလေရော position ပြန်ဖြစ်သွားတယ်ပြီးရင်လက်ကိုဆန်းလိုက်လက်ကောက်ကပြန်ဆန်းတော့မယ် okay လက်ကောက်ကဒီတိုင်းလေးဖြစ်သွားတယ် okay အဲ့ဒီ၃မျိုးကိုကျွန်တော်တို့အရင်ဆုံးလေ့ကျင့်စေချင်ပါတယ်5 6 7ကိုဆိုရင်တော့1 2 3 okay ဒီဘက်ဆိုရင်လည်း1 2 3 okay ပြီးရင်ကျွန်တော်တို့ပြန်ထွက်မယ်ဆိုရင်လည်းအဲ့တိုင်းပဲကျွန်တော်ခုနကဒီကတ်ထားတယ်ဒီမှာ1 2 3ပြီးရင်ဒီမှာဒီဘက်ကဒီကတ်ထားတယ်1 2 3 okay အဲ့ဒါလေးတွေရဖို့အရေးကြီးပါတယ် okay ဆိုတော့ကျွန်တော်တို့အသေးစိတ်လေးတစ်ချက်ကျွန်တော်တို့ပြန်ပြီးတော့လေ့လာကြည့်လိုက်အောင်ဒီကျွန်တော်တို့ hand wave နဲ့ပတ်သက်ပြီးတော့ပေါ့နော်ဆိုတော့ကျွန်တော်ဒါညာဘက်လက်ဒါကဘယ်ဘက်လက်သူ့ကိုကျွန်တော်တို့အသေးစိတ်သွားခြင်းနေဆိုရင်ဒီလက်ထိပ်လေးအစစ်လေးကနေစပြီးတော့အရင်ဆုံးကွေးသွားတယ်ဒီလေးအရင်ကွေးတယ်1ပြီးရင်ဒီမှာဒီအစစ်လေးကနေတော့2ဆိုပြီးတော့အောက်ကိုသွားတယ်ပြီးရင်ဒီလိုမျိုးလေးခုံးသွားပြီဒီလိုမျိုးလေးခုံးသွားတယ်အရင်ဆုံးဒီလိုလေးခုံးသွားတယ်ဒီပုံစံလေးခုံးသွားတယ်ပြီးရင်ခုံးသွားပြီဆိုအဲ့ဒါလေးကဒီလက်ကောက်ဝက်ကိုရောက်သွားတဲ့အချိန်မှာ3ဆိုဖြစ်သွားတယ်နော် okay 5 6 7မှာ1 2 3ဒီပုံစံလေးဖြစ်သွားတယ်5 6 7ကို1 2 3 okay အဲ့ဒါလေးတွေအသေးစိတ်လေးချင်းအဆင်ပြေပါမယ်5 6 7ကို1 2 3 okay ဒီဘက်လည်းအဲ့တိုင်းပဲဒါဘယ်ဘက်5 6 7ကိုဆိုရင်1 2 3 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 okay ရလိုက်မယ်လို့ပြောလိုက်ပါ okay ခုနကတော့ကျွန်တော်အသေးစိတ်လုပ်ပြထားတယ်1 2 3အဲ့ဒါလေးရယ်ပြီးရင်ခုနကတော့ကျွန်တော်ဒီအရေးကြီးရဆိုတဲ့ point တွေရှိတဲ့အစစ်တွေရယ်ဒီလက်ကောက်ဝိတ်ရယ် elbow ရယ်sorry လက်ကောက်ဝိတ်ရယ်တောင်စစ်ရယ်ပခုံးရယ်အဲ့တုံးရယ်ခုနကတော့ဒီ1 2 3ဆိုတဲ့ဟာလေးရယ်အကုန်လုံးပေါင်းပြီးတော့အသေးစိတ်လိုက်ပြီးတော့လေ့ကျင့်ကြည့်ရအောင်ဆိုတော့ဒီဘက်က right side ဒီဘက်က left side okay ကျွန်တော်တို့ right side တစ်ချက်လေ့ကျင့်ကြည့်ရအောင်ခုနကတော့ကျွန်တော်တို့အသေးစိတ်ပြင်ထားတဲ့1 2 3ပြီးရင်တောင်စစ်လာတယ်ပြီးရင် shoulder လာတယ်ပြီးရင်ဒီဘက်ကနေပြန်ပြီးတော့ထွက်သွားမယ် shoulder ရင်စတယ် shoulder လာတယ်ပြီးရင်တောင်စစ်လာတယ်ပြီးရင်လက်ကောက်ဝက်လာတယ်ပြီးရင်
1 2 3အဲ့ဒါလေးလာတယ် okay အဲ့နှစ်ခုကိုကျွန်တော်တို့အသေးသေးပြန်ကြည့်မယ်ဒီဘက်ကဘယ်ဘက်ကစမယ်5 6 7ကိုဆိုရင်1 2 3 4 5 6 7 8 9 10 okay ကျွန်တော်ကြည့်အောင်5 6 7ကို1 2 3 4 5 6 7 8 9 10 okay ဒီဘက်ကပြန်ဝင်ကြအောင်5 6 7ကို1 2 3 4 5 6 7 8 9 10 again 5 6 7 go 1 2 3 4 5 6 7 8 9 10 okay နောက်တဲ့ချင်းတဲ့ပုံစံတစ်မျိုးကကျွန်တော်ဒီဘက်လက်လေးညာဘက်လက်လေးခုနကလက်ချောင်းနဲ့အသေးစိတ်ပြေးသွားတယ်ပြီးရင်လက်ပွားလေးကိုပုတ်ဆင်းတယ်ပြီးရင်လက်ကောက်ဝက်လေးရောက်သွားတယ်ပြီးရင်တထောင်စီလေးမြောက်သွားတယ်ပြီးရင်ကျွန်တော်ခန္ဓာကိုယ်လူလက်လေးတက်ပြီးတော့ပြီးရင်သူ့မြာသူလေးပြန်ရောက်သွားတယ်ပြီးရင်ဒီဘက်ကနေပြန်ထွက်မယ်ဆိုရင်လည်းဒီဘက်ကနေစပြီးဆွဲလိုက်တဲ့လက်ကိုဒီမှာပခုံးကနေစသွားတယ်ပြီးရင်တထောင်စီမြောက်သွားတယ်ပြီးရင်ဒီလိုရေဒီခရားပုံစံမျိုးလေးဖြစ်သွားတယ်ပြီးရင်ကျွန်တော်တို့ဒီဘက်ကလက်သီးလေးစုပ်ပြီးတော့လက်ပွားလေးကိုလက်ချောင်းလေးတွေပုတ်ပြီးတော့ပြန်ဆန်းလိုက်တယ်โอเคပြီးရင်ဒီဘက်ကပြန်ဝင်မယ်ဆိုလည်းအဲ့တိုင်းပဲလက်ချောင်းလေးတွေလက်ပွားလေးကိုပုတ်ဆင်းသွားပြီးရင်လက်ကောက်ဝဲပြီးရင်တထောင်စီပြီးရင်ဒီတိုင်းလေးပဲခန္ဓာကိုယ်လေးကိုတက်ပြီးတော့သူ့နေရာသူပြန်ရောက်သွားမယ်ပြီးရင်ဒီဘက်ကပြန်ထွက်မယ်ဆိုလည်းအဲ့တိုင်းပဲပခုံးကနေစတယ်တထောင်စီလာတယ်လက်ကောက်ဝဲလာတယ်ပြီးရင်လက်ချောင်းလေးတွေလက်ပွားကိုပုတ်ပြီးတော့ထွက်သွားမယ်အဲ့လိုမျိုးကျင့်လို့ရပါတယ်ချင်းတဲ့ပုံစံတွေအများကြီးရှိပါတယ်အဓိကအများဆုံးအားနည်းတဲ့အရာဒီတထောင်စစ်နေရာမှာတော်တော်ပျောက်သွားတတ်ပါတယ်အဲ့လိုပျောက်သွားတယ်ဆိုရင်အဲ့ဒီ wave ကမပေါ်တော့ပါဘူးအဲ့ဒီအောင်တတိထားမှသာလေအဲ့ဒီ wave ကပေါ်ပါတယ်ဆိုတော့ဒီတထောင်စစ်နေရာလေးကိုပို့ပြီးတော့လေ့ကျင့်နေပါလို့ကျွန်တော်အထူးမှာချင်ပါတယ်โอเคကြည့်ပေးတာအားလုံးကျေးဇူးအများကြီးတင်ပါတယ်ဒီ wave နဲ့ပတ်သက်ပြီးတော့ဒီကျွန်တော်ပြပေးထားတဲ့ကျွန်တော် sharing လုပ်ပေးထားတဲ့ tutorial လေးတွေကိုကြည့်ပြီးတော့လေ့ကျင့်ရင်းနဲ့ပဲ wave တွေကိုအများကြီးရလာနိုင်ပါစေလို့လည်းကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်ရဲ့ Studio 44 YouTube channel လေးကိုလည်း subscribe လုပ်ထားပေးပါ notification bell လေးကိုလည်း click on လုပ်ထားပေးပါလို့အထူးမှာထားချင်ပါတယ်တကယ်လို့ကျွန်တော်သင်တန်းမှာလာရောက်ပြီးတော့သင်နေတယ်ဆိုရင်အခြေခံကနေစပြီးတော့ကားကွက်တွေကိုဒီမှာလာပြီးတော့သင်လို့ရပါတယ်ဆိုတော့ကျွန်တော်ရဲ့သင်တန်းလိပ်စာက32 33လမ်းကြား84 85လမ်းကြားမှာရှိတဲ့ Studio 44ဖြစ်ပါတယ်ဆိုတော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက် video clip တွေမှာပြန်တွေ့ပါဦးမယ် bye bye